ဘယ်ခုယောမဤကျင်းစာနေမေတ္တာဘယ်ခုယောမတောအုပ်ကြီးဟာနေမဝင်ခင်ကလေးကအမောင်ထူးရဲ့လွမ်းမိုးမှုကိုခံရတာတဘာဝပါပဲညားလေအေးကတောအုပ်အတွင်းရှိတစ်ပင်ကြီးများကြားမှာတိုးဝှေပြီးကျွန်တော်ရဲ့အယိုးထဲထိစိတ်ဝင်နေခဲ့တယ်ကျွန်တော်ခြေလမ်းတွေကပင်ပန်းနွမ်းနယ်မှုကြောင့်လေးလံနေပေမြဲကျွန်တော်ရက်ကန့်လို့မရခဲ့ပါဘူးအိမ်မှာတိမ်မင်းနဲ့အသေးအတန်စစ်ခင်းနေရတဲ့မိခင်အိုကြီးအတွက်ဒီတော့နဲ့ထဲမှာမှထုံးဆန်းစွာပေါက်ရောက်တဲ့နတ်ဆေးကမုန်းဟာကျွန်တော်ရဲ့နောက်ဆုံးမျှော်လင့်ချက်ဖြစ်နေလို့ပါပဲတန်းကောင်ရန်ကိုချင်းကလာတာနဲ့အမျှတောအုပ်ကြီးဟာပို့ပြီးတိတ်ဆိတ်လာကကျောင်းမက်ဖွယ်ရအတန်ကချိုကပတ်ဝန်းကျင်မှာပြန်လွှင့်နေပါတယ်ထိုစဉ်မှာမေတိတ်ဆိတ်မှုကိုဖြိုခွဲကအမျိုးသမီးတဦးရဲ့ရှိတ်ကြီးတငင်ငိုတန်တစ်ခုပေါ်ထွက်လာတယ်အဲ့ဒီအတန်ဟာနာကျင်မှုနဲ့အထီးကျမှုတွေရောရက်နေပြီးကျွန်တော်စိတ်ကိုတန်လိုက်တစ်ခုလိုဆွဲဆောင်နေခဲ့ပါတယ်မသိစိတ်နဲ့ထိုအတန်နောက်ကိုလိုက်သွားမိရာတထန်းရာရှိနေတဲ့အကိုက်အခစ်တွေတွန့်လိန်နေတဲ့ညောင်တင်ကြီးတကယ်အောင်မှာအမျိုးသမီးတဦးကိုတွေ့လိုက်ရပါတယ်သူမဟာရှေးခေတ်နန်တွင်ဝတ်ဆောင်အစိမ်းရောင်ကိုဝတ်ဆင်ထားပြီးကြောလက်အထိရှေ့ချမ်းနေတဲ့စံပင်နှက်ကြီးတွေကသူမရဲ့ဖြူဖြော့တဲ့အသားရည်နဲ့တိတိတာတာဆန့်ကျင်နေပါတယ်သူမကမျက်နှာကိုမော့ကြည့်လိုက်တဲ့အခါအေးဆက်ပေမဲ့ညိုတက်ပြင်းတဲ့အလားတရားတစ်ခုကကျွန်တော်ကိုမင်တက်သွားစေခဲ့တယ်သူမကဒိုးနီးနဲ့အတန်နဲ့မောင်တော်အမေအတွက်စိတ်မြစ်ကိုရှားနေတာလားလို့မေးလိုက်ပါတယ်ကျွန်တော်အားအားတင်သွားပြီးခေါင်းကြီးပြမိတယ်သူမကဖြုံးလိုက်ပြီးလက်ထဲကတောက်ပနေတဲ့ဆေးမြစ်တပင်ကိုထုတ်ပြကနမတော်မှာအဲ့ဒီဆေးရှိတယ်မောင်တော်အမေကိုကုပေးနိုင်လိမ့်မယ်ဒါပေမဲ့အလဲလဲတစ်ခုလုံးရမယ်နမတော်ရဲ့အထီးကျန်မှုတွေကိုဖြေးဖြောက်ပေးဖို့နမတော်နဲ့အတူဒီမှာတညနေပေးရမယ်ဒါဆိုရင်ဒီဆေးမြစ်ကိုပေးမယ်လို့ဖျားယောင်းလာပါတယ်အမေရဲ့အသက်ကိုကယ်တင်နိုင်မယ်ဆိုတဲ့မျှော်လင့်ချက်နဲ့တရေမရဲ့ညှို့ယူမှုတို့ကြားမှာကျွန်တော်စိတ်တွေရိမ့်ရိမ့်သွားပြီးဆေးမြစ်စီကိုလက်လန်းလိုက်မိတယ်ဒါပေမဲ့သူမရဲ့လက်ချောင်းတွေ့လေးတွေနဲ့ထီမိလိုက်ချိန်မှာလဲတွဲကြောတွေရက်တန်းသွားမတတ်အေးဆက်ခတ်ထန်မှုကိုခံစားလိုက်ရတယ်အဲ့ဒီအချိန်မှာပဲအိမ်မှာဖျားနာနေတဲ့အမေရဲ့နှွေးထွေးတဲ့လက်ဖွာကြမ်းကြမ်းလေးတွေကိုကျွန်တော်ရုတ်တရက်တတိယသွားမိတယ်အမေရဲ့ဘောထားတဲ့ချစ်ချင်းမေတ္တာကျွန်တော်ရဲ့အတိစိတ်ကိုလင်းကနေဖြစ်သွားစေပြီးမျက်စိရှိကအရာအလုံးမှာချက်ချင်းဆိုသလိုအမှန်တရားအတိုင်းပေါ်လာပါတော့တယ်ပန်းရနံတွေနေရာမှာပုတ်ဆက်ဆက်အသားပုတ်နံတွေဖုံးလွှမ်းသွားပြီးလှပတဲ့အမျိုးသမီးရဲ့မျက်နှာဟာတဖြည်းဖြည်းလန်ကြလာကကြောက်မဲ့ဖွယ်အယိုးစုတစ်ခုအဖြစ်ပြောင်းလဲသွားပါတယ်သူ့မှာကမ်းပေးထားတဲ့ဆေးမြစ်ဟာလည်းတစ်ကိုင်းကြောက်တစ်ခုဖြစ်နေတာကိုကျွန်တော်ထိတ်လန့်တကြားတွေ့လိုက်ရတယ်မောင်တော်နှမတော်ကိုမထားခဲ့ပါနဲ့စူးရှဲကျဲလောင်တဲ့အော်တန်ကြီးနဲ့အတူမြေကြီးထဲကမဲမောင်နေတဲ့လက်တံမြောက်စွာကကျွန်တော်ခြေထောက်တွေကိုဆွဲဖမ်းကြပါတယ်ကျွန်တော်ရုံးထွက်ဖို့ကြိုးစားရင်းလဲကျသွားတယ်တီလမကြီးကကျွန်တော်အပေါ်ကိုအုပ်မိုးလာပြီးလူတိုင်းကထားခဲ့ကြတာကြီးပဲလွန်ခဲ့တဲ့နေ့ကကြီးကတည်းကစွတ်ထွက်သွားတဲ့မောင်တော်ဟာဒီတောနဲ့ထဲမှာနမတော်ကိုတယောက်ထဲအသေးခံဖို့ထားရစ်ကြတာမင်းလည်းငါ့ကိုထားခဲ့အောင်မလို့လားလို့နာကျင်းစွာအော်ဟစ်လိုက်ပါတယ်ဒူမရဲ့စကားတွေထဲမှာရာစုနှစ်ပေါင်းများစွာကြိတ်မိခံစားခဲ့ရတဲ့တစ္ဆာဖောက်ခံရမှုနဲ့အထီးကျယ်မှုတွေအပြည့်ပါတယ်ကျွန်တော်အလွန်ကြောက်လန့်နေပေမဲ့ဒူမရဲ့တိုးသောနောက်ွယ်ကကြီးမားတဲ့ဝမ်းနည်းမှုကိုရုတ်တရက်နားလည်သွားခဲ့တယ်ရုန်းကန်နေတာကိုရပ်တန့်လိုက်ပြီးအမော်တကောနဲ့ကျွန်တော်သိပါတယ်ချီရတဲ့သူဆုံးရှုံရတဲ့နာကျင်မှုကိုနားလည်ပါတယ်ဒါပေမဲ့ခမ ्या ကိုပြစ်ထားခဲ့တယ်လို့မျိုးကျွန်တော်အမိကိုကျွန်တော်အသေးခံပြီးပြစ်မထားခဲ့နိုင်ဘူးကျေးဇူးပြုပြီးကျွန်တော်ကိုတွားခွင့်ပြုပါလို့တောင်းပန်လိုက်ပါတယ်တရေမကြီးဟာချက်ချင်းမလွတ်ပေးသေးပဲကျွန်တော်လေပင်ကိုညစ်ထားတဲ့လက်တွေကပိုတင်းလာပါတယ်ဒါပေမဲ့ကျွန်တော်မျက်ဝန်းထဲမှာသူမကိုယွန်းရှာကြောက်လန့်တဲ့အရေးအယောင်မရှိပဲတကယ်ကိုချင်းစာတဲ့မျက်ရည်တွေစီးကျလာတာကိုမြင်လိုက်ရတဲ့အခါသူမရဲ့လှူရှားမှုတွေရပ်တန့်သွားပါတယ်နှစ်ပေါင်းများစွာအတွင်းသူမကိုယွန်းရှာကြောက်လန့်သူတွေသာရှိခဲ့ပြီးဒီလိုနားလေစာနာပေးသူတယောက်မှမရှိခဲ့ပါဘူးတဖြည်းဖြည်းနဲ့သူမရဲ့ကြမ်းတမ်းတဲ့အသွင်ဖြင့်ဟာရော့ကျသွားပြီးမူလဝမ်းနဲနေတဲ့အမျိုးသမီးအသွင်ကိုပြန်ရောက်သွားပါတယ်မောင်တော်ရဲ့မိသားကအစစ်အမှန်ပဲလို့တိုးတိုးလေးရေရွတ်လိုက်ပြီးရွှေရောင်တောက်ပနေလေအစစ်အမှန်နတ်ဆေးကမုန်းကိုကျွန်တော်ဘေးမှာချထားပေးခဲ့ပါတယ်ဒီဆေးကိုယူသွားပါအချစ်စင်းနဲ့ထိုက်တန်တဲ့မောင်တော်အမေကိုကယ်တင်လိုက်ပါကျွန်တော်ကျေးဇူးတင်စွာနဲ့ဦးညွတ်ပြီးအိမ်ကိုအမြန်ပြန်ပြေးခဲ့ပါတယ်
အိမ်ရောက်တာနဲ့ဆေးမြစ်ကိုတွေးပြီးအမေကိုတိုက်ကြွေးလိုက်ပါတယ်အမေဟာချက်ချင်းကြီးထားထိုင်နာမျိုးမဟုတ်ပေမဲ့ပြက်တောင်တောင်ထင်နေတဲ့အတစ်ရှူထန်တွေမှလာပြီးဖြူဖြော့နေတဲ့ပါးပြင်းပေါ်မှာသွေးရောင်လေးတွေတဖြည်းဖြည်းပြန်လာတာကိုဝမ်းတာမျက်ရည်တွေနဲ့အတူတွေ့လိုက်ရပါတယ်နောက်တနည်းမနေ့ခင်းမှာတော့ကျွန်တော်ဖះစင်စီမှာစွန်းတော်ကတ်ရေချမ်းကပ်ပြီးပကိုးရိုးမတောင်းတဲ့ထဲကအထီးကျန်ဝိညာဉ်လေးအတွက်ရည်စူးကမေတ္တာပို့အမြဝေပေးလိုက်ပါတယ်ကျွန်တော်ပေးတဲ့မေတ္တာနဲ့ကုသိုလ်တွေကြောင့်သူမရဲ့နှစ်ပေါင်းများစွာနှာချင်းခဲ့ရတဲ့ကျင့်စာတွေပြည့်ပြောက်ပြီးငင်းချမ်းရာပုံပွားကိုမကြခင်ရောက်ရှိသွားတော့မယ်လို့ကျွန်တော်အပြည့်အဝယုံကြည်နေပါတော့တယ်